ချင်းယောဂီသူတော်စင်များအားလုံးမင်္ဂလာပါ။ဒီနေ့2024ခုနှစ်ပိုလာပိုင်း23ရက်တောက်ကြနေ့ညချမ်းအခါမိမိတို့ရဲ့သီလကုသိုလ်၊သမာဓိကုသိုလ်၊ဘာဝနာကုသိုလ်များကိုပွားများပြီးတဲ့အခါတိုင်းမှာပေါ့နော်။အသည့်တွေတိုးစေဖို့တရားတရားတွေခိုင်မာစေဖို့ပြီးတော့အတူယူပြီးတော့လွန်မြောက်ခြင်းနဲ့ဆန္ဒတွေရကြစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တရားတွေဟောပေးပါတယ်။အထူးအဖြင့်ဖြီဒီမာတို့ကြောင့်ပြီးတော့မထေမြတ်တို့ကြောင့်ကိုဟောတာပေါ့နော်။အခုဆိုရင်မထေမြတ်တို့ကြောင့်ထဲမှာမောဂရာဇမထေရဲ့ဒုတိယပိုင်းပေါ့နော်။မောဂရာဇမထေကြောင့်ကိုဟောတဲ့အခါမှာပါဝရီဆရာကြီးနဲ့ကဆက်ဆံမှုရှိတာကိုပါဝရီဆရာကြီးဟာပုံနာတရားကိုရင်ချိန်ဆမှုကိုခံပြီးတဲ့နောက်ညာအိတ်လိုပြောကောင်းပြတ်ကြပါစေတဲ့အဲ့ဒါနဲ့ညာအိတ်လိုမပြောတော့တောကဖြစ်တာပေါ့လေအချိန်ခံတာကိုတစ်ခါကြရင်လေကိုယ်ဘလောက်ပဲပညာတတ်တဲ့ဘလောက်ပဲအသိရှိတဲ့ပြောပြောပေါ့နော်ပေါင်းချင်းကပြောတဲ့စကားကိုနားယောင်မိတတ်တာထုံးစံတစ်ခုလို့ဖြစ်နေတယ်ဒါလည်းပဲဝိသေကိစ္စလို့ပြောအောင်ပါပေါ့နော်ကိုတို့ထားတဲ့လုံးနဲ့ပတ်သက်ပြီးတော့တန်တဲ့ဟာကိမမကင်းတာကိုတနည်းအားဖြင့်ပြောမယ်ဆိုရင်ကိုလှုပ်ထားတဲ့ကိုသူကိုအပြည့်ဝယုံကြည်မှုမှမရှိတာကိုအဲဆိုသူလည်းကြောက်တာပေါ့အေးငါကောင်းရခொနည်းကြာရင်ပြန်ကြောက်တော့မှာပဲအဲ့ဒါညာအိတ်လို့မပြောဒါပေမဲ့အတိတ်ဘဝတစ်ခုတော့ကသူရဲ့မိဖြစ်ခဲ့ဖို့တဲ့နတ်သမီးကနေပြီးတော့အိုးသားတော်ရဲ့ကြောက်နေပါနဲ့အဲ့ဒီပုံနာဟာလေခေါင်းဆိုတာလည်းမသိဘူးခေါင်းပြတ်ကျတယ်ဆိုတာလည်းမသိဘူးဟာဒါဆိုရင်နတ်သမီးရောသိလားသူလည်းမသိပါဘူးဒါဆိုရင်ဘသူသိလေအလောကမှာတဲ့တန်ပင်ညွတ်တဉဏ်ကိုပိုင်ဆိုင်တဲ့တမ္မာတန်ဗုဒ္ဓဘုရားရှင်ပွင့်ထွန်းပေါ်ပေါင်းနေပြီအဲ့ဒီဘုရားကတော့တည်တာအမှန်ပဲတော်ပြီမေးပေါ်အိုးသိတဲ့ဘောကြတာပဲအဲ့ဒါနဲ့မနဲ့ခင်းရောက်တဲ့အခါမှာသူရဲ့တပည့်ကြီး16ယောက်ပေါ့နောက်လိုက်ကတော့1000နဲ့6000တပည့်ကြီး16ယောက်ခေါ်ပြီးတော့သူပြုတ်ပြတယ်အိုးလောကမှာဘုရားပွင့်နေပြီတဲ့လူသိချင်းတဲ့မိဂုံးတွေကိုဖြေနိုင်တဲ့စွန့်ရင်ပြည့်ပြည့်စုံတဲ့ပုဂ္ဂိုလ်လောကမှာရှိနေပြီတဲ့ပွင့်နေပြီတဲ့ဒါကြောင့်လေသွားပြီးမေးပေးကြစမ်းပါတို့တဲ့ကကြီးနေပြီသွားဖို့လာဖို့ခက်တာကိုမှန်တာပေါ့သူအသက်ကြီးမှရသေးဝတဲ့အပြင်အခုရသေးဝပြီးကောရဝရမင်းစိတ်မှနေပြီးရှင်နဲ့ကြာမှဘုရားဆိုတာလောကမှာပေါ်တာကိုတို့တဲ့ကတရား20တောင်ရှိနေပြီ။ဒါကြောင့်သူပြောတာပေါ့။အသက်ကြီးနေပြီ။နေလာညာလာမသိနိုင်ဘူး။ဒါကြောင့်သူ့ကိုယ်စားတွားပြီးတော့စုံစမ်းပေးပါ။ဆရာရဲ့ဘုရားဆိုတာကိုဘလို့လို့သိနိုင်မှာလေ။မင်းတို့ကလည်းကွာခက်ပါပြီခက်ပါပြီ။မင်းတို့ကပညာသင်ပေးထားတာလေ။ဝေဒအကျင့်ထဲမှာ32ပါးသောလက္ခဏာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာနှစ်မျိုးထက်ကတစ်မျိုးပဲဖြစ်တယ်ဆိုတာနင်တို့သင်ဖူးထားတာပဲလူဆိုရင်စကြဝဠာမင်းဘောကွာတောထဘီတရားကျင့်ဘုရားဘောမင်းတို့အဲ့ဒါနဲ့စုံစမ်းပြီးတော့ဆုံးဖြတ်လို့ရတယ်ဟုတ်ပြီကျွန်တော်တို့သွားပြီးမယ်ဘာလို့မရမှာတော့မိဂွန်း9မျိုးတော့မေးဒါပဲမဲတဲ့နှုံနဲ့ထုတ်ပြီးအမေနဲ့ဖះဆိုရင်သူ့အလိုလိုတည်လိုက်မယ်မင်းတို့သွားကြောင်းသာသွားပြောင်းမေးဒါပေမဲ့ပထမဆုံးမေးမယ်မေကွန်များကိုနှုတ်နဲ့ထုတ်ပြီးမမေးနဲ့စိတ်ထဲကသာမေးလိုက်ခေါင်းဆောင်ကအဇီတာကိုသူအသက်လက်ကြည့်တယ်ပြီးတော့ဝါစင်နဲ့ကြည့်မယ်ဆိုရင်သူကကြည့်တာကိုဟုတ်ပါပြီဆရာရေကျွန်တော်တို့သွားပါမယ်အဲ့ဒါနဲ့လေသူရဲ့တပည့်တွေကိုသူကစိတ်မချဘူးစိတ်မချတာတရားမဟုတ်ပါဘူး
သူရဲ့တပည့်တွေဟာထက်တယ်ဆိုတာကိုသူကိုယ်တိုင်သိမ်းပြီးထားတာဖြစ်တဲ့အတွက်သိပြီသားဒါတည်းမကဘူးသူတို့လာတဲ့ရွေချက်ကိုကအိုနာသည်ဒုက္ခပေးကင်းခြင်းလို့ဆရာစီလာပြီးတော့တရားကျင့်ကြတာဒီပုဂ္ဂိုလ်တွေကဘုရားစီရောက်ရင်သိကြတယ်ပြန်လာမှာမဟုတ်ဘူးအဲ့ဒါနဲ့တပည့်16ထက်မှာနံပါတ်16အမြောက်ပေါ့နော်သူရဲ့တူပင်ကီးယားဆိုတဲ့တပည့်ကိုခေါ်ပြီးတော့ပြောပြတယ်ဟေးကျန်တဲ့ပုံကိုယ်တွေကတော့လာမလာမသိရဘူးနော်။နင်ကငါတူနင်ကိုယ်တိုင်သိထားတဲ့တရားကိုတော့ငါ့အောင်ငါ့ကိုရအောင်လာပြောပြပါကွာတဲ့။နော်တရားရဲ့တန်ဖိုးပါလေ။ကြားဖို့ခဲတဲ့နေရာမှာဆိုရင်သိတန်ဖိုးရှိတာပဲ။ခဏခဏကြားနေရလို့လည်းမသိဘူးလူတွေကတန်ဖိုးမထားတာ။အခုကြည့်ပြန်လာမပြောမှဆိုလို့ကိုသိတန်ခေါ်ပြီးတော့မှားရတာ။မင်းတို့နာထားတဲ့တရားမင်းတို့သိထားတဲ့တရားငါ့ကိုတော့ပြန်ပြောပြပါကွာငါလည်းသိကျင်တာပေါ့ကံကြီးနော်ဒါကြောင့်မို့ပဲဗျာသူတို့ကတရားနဲ့ထိုက်တန်တဲ့ပုံကိုယ်တွေဖြစ်သွားတာပါပဲโอเคပါဆရာရဲ့ဆရာလည်းဟုတ်တယ်တကယ်ဦးလေးလည်းဟုတ်တာပေါ့နော်โอเคပါဆရာရဲ့ကျွန်တော်ပြန်ပြီးပြောပြပါမယ်အဲ့ဒါနဲ့သူတို့ကလေပြင်ဆင်ပြီးတော့ဘုရားစီသွားကြတာပေါ့โอ้တိုင်းဒီပြည်တွေကိုဖျက်ချော်ရတာတပည့်ကြီးက16ရောင်နောက်လိုက်က1000 6000အဲဆိုတော့ဗျာ1000 6000နဲ့16ရောင်ပေါ့သွားကြတာဖះလဲပဲအာုံထဲမှာပေါ်ပြီဟောဘာဝရီဆရာကြီးရဲ့တပည့်ကြီး16ရောင်ရောက်လာပြီနံပါတ်1သူတို့ဟာလူသိတာဖြစ်တဲ့အတွက်ချက်ချင်းတွေ့လို့မရနိုင်ဘူးနံပါတ်2သူတို့နဲ့ဖះလွဲနေသေးတဲ့၍သူတို့ကိုအကြောင်းပြုပြီးတော့လိုက်လာမဲ့ပရိသတ်ကထင်ထားတာနဲ့များမှာထင်ထားတာမဲ့များမဲ့ဆိုရင်တရားနာတဲ့ပုဂ္ဂိုလ်လည်းများမယ်တရားနာတဲ့ပုဂ္ဂိုလ်များရင်သစ္စာတည်သူလည်းများမှာပဲအဲ့ဒါနဲ့လေသူတို့တမျိုးပြီးတမျိုးတပြည်ပြီးတပြည်ဖြတ်တာပေါ့နော်သူတို့ကလေသင်ရှားကြော်ကြတဲ့ပုံကိုယ်တွေမလို့လာမသိဘယ်နေရာသွားသွားဘယ်တိုင်းပြေရောက်ရောက်လူတိုင်းသိနေကြဟာဆရာတို့ဘယ်သွားမှာတော့ဧကွယ်လောကမှာဖျားဆိုတဲ့ပုံကိုယ်ပွင့်ထွန်းပေါ်ပေါက်နေပြီတဲ့ဆရာကြီးကမိခိုင်းတဲ့မိကုံလေးသွားမေးမှာဟာဒါဆိုရင်ကျွတ်တုတ်လဲလိုက်မယ်ဗျာဆိုလိုက်ကြတာတဲ့လူလိုက်စုသူလိုပါပဲဖျားနဲ့လွဲတာပေါ့နော်ပရမတော့လွဲတာပဲဘုရားကကပိလဝတ္ထုရောက်ပြီဆိုရင်တို့ကသာဝတိဘုရားကသာဝတိရောက်ပြီဆိုရင်တို့ကကပိလဝတ္ထုတိလွဲလွဲနေရတာလွဲလေလူများလေလွဲလေလူများလေအဲ့ဒါနဲ့ဘုရားရှင်ကနေပြီးတော့စဉ်းစားတယ်စဉ်းစားဆိုကြည်တာပေါ့လေသာဝတိမှာလက်ခံပြီးတော့တို့တရားဟောလို့အဆင်ပြေပါမလားဆိုတာသာဝတိမှာလက်ခံပြီးတရားဟောဖို့အဆင်မပြေဘူးသာဝတိကတို့ရဲ့ဘူမိနဲ့တန်မဟုတ်ဘူးစီဝါရေးလောက်တဲ့ပုံကိုယ်တွေကိုအကြံပေးတာရှိတယ်စီဝါကြီးဝါလောက်တဲ့နေရာမှာစိတ်ကူးပေါက်ရရှောက်လို့မရဘူးတဲ့ကိုယ့်ရဲ့ product ခေါ်တာပေါ့နော်ကိုရောက်မဲ့ပစ္စည်းလေးကိုရောက်မဲ့ပစ္စည်းကရည်သွေးရှိဖို့လိုအပ်တယ်ဒါတည်းမကဘူးနေရာလဲမှန်ရတယ်ပြီးတော့ဈေးနှုန်းလဲတင့်တော်ရတယ်ဒါတည်းမကဘူးဗျလူတွေစိတ်ဝင်စားအောင်လဲပဲဆွဲဆောင်ရတယ်တဲ့အချက်လေးချက်ပေါ့နော်ဒါပုံစံတစ်ခုလိုပဲလောက်ကိုလောရတာပဲမလို့လို့မရဘူးလေဘယ်နဲ့ပြန်အင်းလေးသွားပြီးတော့ကာသွားရောင်းမယ်ဆိုရင်မွဲပြီပေါ့ဗျဒါပါဏတ်တံမဟုတ်ဘူးအခုဖះကြီးလိုက်တဲ့အခါမှာသူတို့ရဲ့ဘူမိနဲ့တံပေါ့နော်တရားရမယ့်နေရာသည်ရာဇဂျိုဖြစ်နေတာတခြားမဟုတ်ဘူးရာဇဂျိုပဲအဲ့ဒါနဲ့ဘုရားကလည်းဘုရားစီရသွားတာပေါ့အာသူတို့တာဝတိရောက်တဲ့အခါမှာဘုရားဗေနာရောက်ပြန်ပြီးတဲ့ဆိုရောက်တဲ့နေရာလိုက်တာမှန်တာပေါ့ဘုရားရဲ့ဥတရားကိုဘယ်သူမှသိတာမှမဟုတ်တာဗျအဲ့ဒါနဲ့ဗျာလိုင်းရင်းလိုင်းရင်းလိုင်းရင်းနဲ့လေလူတွေကစနစ်ယူစနာတောင်ရှိတယ်လေဗျဒီဆရာကြီးတွေရဲ့နောက်ကိုလိုက်လာတဲ့လူတွေတရားနာခြင်းလွန်တို့ဩအဝစီရပါပဲ
ပြီးတော့ကြည်လဲကြည်ညိုစရာဝမ်းလဲဝမ်းမြောက်စရာပါပဲ။အခုခင်မှာဆိုရင်လေတရားပွဲလက်တပွဲကျင့်ပါဖို့လူတွေစုလဲရတာ။ခက်လိုက်တာခက်လိုက်တာနော်။ဒါဘောဗျအခုလူတွေကလွတ်တင်တာမှမဟုတ်တာရတင်တာကိုအာယုံကလွတ်ပြီးတော့နိဗ္ဗာန်ရောက်တင်တာမဟုတ်ဘူး။အာယုံယူပြီးတော့နိဗ္ဗာန်ကိုဆွန့်နှွန့်ခြင်းတဲ့ဘုရားများနေတာတတိမကဘူးအိုနာသေးဒုက္ခပေးဆိုတာနဲ့နားလဲတာမဟုတ်ဘူးဗျဘရောမမအိုတော့မယ်ပုံစံမျိုးဘရောမမတည်တော့မယ်ပုံစံမျိုးနေအာယုံနဲ့ပတ်သက်ပြီးပြည့်စည်ဥစ္စာအာနာသာရမယ်ဆိုရင်ဘသူသည်သည်ငတိမှန်ပြီးရောဆိုပြီးတော့လုံနေတဲ့ခေတ်ကိုရောက်နေပြီဘို့ဗျဒါစုတ်ကဲ့ရဲ့သဘာဝပါပဲတရားစင်ဝင်စားဖို့ဥစ္စာပဲစင်ဝင်စားတာဥစ္စာသာရမယ်ဆိုရင်မတရားလဲလုံးပါပဲသူတို့ခေတ်ကလေအောစရာပဲဗျာဆနစ်ယူစင်တာတဲ့ဖះကရာဇီကိုရောက်တရားမင်းကလည်းသိနေတာသူကကြိုပြီးတော့လေမန္တကြီးကိုအကြီးကြီးတကိုးနဲ့ဆောင်ပေးတာလာရင်တရားအစဉ်သင့်နာရအောင်တဲ့တချို့ရှိရမလားသင်တန်းတွေလုပ်ပြီးဆိုရင်သင်တန်းခန်းပါကိုကြိုတင်းပြီးတော့လှူထားတဲ့ပုံပုံတွေလို့ပေါ့တကြတော့လွယ်တာပေါ့ဗျာသူမှတော့တကူရှိတာကိုဒါပေမဲ့ချက်ချင်းလွယ်ခဲ့တာတော့မဟုတ်ပါဘူးเนาะကုသိုလ်တွေအများကြီးအများကြီးအများကြီးအသက်သိခံပြီးလောက်ခဲ့တဲ့ခြေစူးကြောင့်အခုလိုမျိုးလွယ်လွယ်ကူကူနဲ့တရားဗိမာန်ကြီးကိုဖန်ဆင်းနိုင်တာကိုယ်ကိုယ်တိုင်နဲ့ပဲတတိထားပေါ့နောက်တော့သန္တရာမှာသူများတို့အစဉ်ပြေနိုင်တဲ့အရာများကိုဖန်တီးပေးခြင်းနဲ့ဆိုရင်အခုခေတ်ကနေပြီးတော့လှူထားကြပေါ့ဒီလိုနဲ့ဘုရားနဲ့သွားတွေ့ပြီဗျာပါဒနကဇေဒီဆိုတာတောက်ဖြာကြီးအရင်အရင်ကဘုရားမပွက်ခင်ကာလကတဲ့ဒီနေရာမှာနှကွင်းကြီးဆောက်ပြီးတော့ပူခဲ့ကြတယ်ပူဇော်ကြတယ်ဘုရားလည်းလောကမှာပွင့်ထွန်းပေါ်ပေါက်ပြီးဆိုတာနဲ့ဒီပြိုင်နဲ့ဒီနေရာကိုကျောင်းတော်ကြီးပြန်တမ်းမှန်ပြီးတော့ဘုရားကိုလှူဒါန်တာပေါ့ဒီနေရာမှာဆုံးတာသူတို့လေနားကိုမနာရဲဘူးဘုရားဆိုတဲ့အတန်ကိုကြားပြီးခဲ့တဲ့ကတွေ့ကျင်နေတာပြီးတော့သူရဲ့စိတ်ထဲမှာမရှင်းမရှင်းဖြစ်နေတဲ့အရာများကိုမေ့တင်တာတကယ်တကယ်စဉ်းစားကြည့်မယ်ဆိုရင်သိပ်ပင်ပန်းနေပြီသူတို့ဖျားနာကိုလိုင်းရင်းလိုင်းနေတော်တော်ကြားနေပြီဒါပေမဲ့မနားနိုင်ဘူးအကောင်တော်အသက်ကြီးနေပြီလေအသက်ကြီးနေပြီဘာဝရီဆရာကြီးတောင်မှအသက်120ရှိနေပြီဆိုသူတပည့်ကြီးတွေကဘယ်လောက်သက်ရှိမယ်ဆိုတာမှန်ကြည့်ပေါ့အနည်းဆုံး80 80လောက်ရှိရောဗောဗျာမကြည့်လို့ရတာလေဘုရားတဲ့အသက်ကြီးတဲ့ပုံကိုယ်တွေကြီးကိုဗျအဲ့ဆိုအသက်ကြီးတဲ့ပုံကိုယ်တွေကချိန်ဆွဲနေလို့မရတော့ဘူးခက်တာလူလောကမှာရှိတဲ့လူတွေကလေဒီအသက်ကိုမေ့နေကြတာဗျတေမာဝဲလည်းမေ့နေကြတာသူများတေမာအော်တည်ခြင်းတရားဆိုတာအနာကတ်နေပါလားသူများလေအိုပြီးလက်တာတွေ့မှာအော်အိုတဲ့ပုံကိုယ်တွေလက်တက်ပါလားဒါမျိုးကိုဗျကိုအိုရာအိုမန်လည်းမသိကိုနာရာနာမန်လည်းမသိကိုသေးမှာကိုသေးမှန်လည်းမသိအိုးမသိမှုနဲ့ဘဝဖြတ်သန်းနေတာဘာတော့မှလွန်မြောက်မှုဆိုရလာမှာမဟုတ်ဘူးသူတို့လေမနာနိုင်ဘူးတဲ့ဖခင်ကဒီနေရာမှာရှိနေတယ်ဆိုတာချက်ချင်းရောက်လာတာရောက်လာပြီးတော့ဖခင်ကယဟန်သံဃာများနဲ့စကားပြောတရားဟောနေတဲ့အချိန်သူတို့ကရောက်လာတာရောက်လာတော့ဖခင်ကနေပြီးတော့အလာဘတလာပါပေါ့ရာသီဥတုနဲ့ပတ်သက်ပြီးတော့အဆင်ပြေမှုရောရှိရဲ့လားသွားလာတာအဆင်ကိုပြေပါရဲ့လားဆိုတော့တပည့်ထဲမှာကြီးဆုံးကအာစီတာကိုဗျာသူကနေတော့အကုန်လုံးမှန်ပါတယ်ဗျာအားလုံးအဆင်ပြေပါတယ်ဒီလိုနဲ့နေရာတည်တည်ယူကြတာပေါ့နေရာယူပြီးလို့ထိုင်ပြီးသွားတဲ့အချိန်မှာအာစီတာကိုသူရဲ့ဆရာဖြစ်တဲ့ဘာဝရီကမှားလိုက်တဲ့စကားမိကုံအော်နေမြူမာဘီသာအစနဲ့ထုံမမေးနဲ့စိတ်နဲ့သာမေးဒီလိုနဲ့သူကနေပြီးတော့အေးစစ်ဖြစ်ပြီးဆိုတဲ့အချိန်မှာစိတ်နဲ့လှမ်းမေးတာအရှင်ဘုရားအရှင်ဘုရားတန်ပင်ညွတ်တာညင်ကိုရလာတယ်ဘုရားဖြစ်တဲ့အတွက်ဆရာမေးခိုင်းလိုက်တဲ့မေးခွန်းများကိုတီးပြီးတော့မေးပါမယ်ဘုရားနံပါတ်1တီးပြီးတော့ရဲ့ဆရာအသက်ဟာဘလောက်ရှိပါပြီလဲနံပါတ်2တပည့်တော်ဆရာကဘာမျိုးယူဘာအနယ်ပါလေတဲ့နံပါတ်1
တပည့်ရဲ့ဆေးရမှာထူခြားတဲ့လက္ခဏာရှိပါတယ်အဲ့ဒီလက္ခဏာတွေကဘာတွေပါလဲတဲ့နော်နံပါတ်၄ဆရာကြီးဟာဘယ်နေရာမှာကျွမ်းကျင်ပါတယ်လဲတဲ့နံပါတ်၅လက်ရှိဆရာကြီးစာသင်ပြီးပူချပေးနေတဲ့တပည့်ဘယ်နှယောက်ရှိပါတယ်လဲတဲ့မိကုံငါ့ကိုယင်မိလိုက်တာမိလိုက်တဲ့အခါမှာဘုရားရှင်ကလည်းပဲဘယ်သူမှမကြောက်ဘူးလေဘုရားရှင်အေးကွယ်တဲ့မင်းတို့သိကျင်တယ်ဆိုတော့လည်းငါပြောရတာပေါ့မင်းတို့ဆရာကြီးဟာဘာဝရီအသက်က120ရှိနေပြီအနွယ်နဲ့ပြောမယ်ဆိုရင်တော့ဘာဝရီຫນွယ်ပေါ့ကွာသူမှထူးခြားတဲ့လက္ခဏာ3ခုရှိတယ်ပြီးတော့မင်းတို့ရဲ့ဆရာကြီးဟာဝိဒါကျမ်းနဲ့ပတ်သက်တော့တစ်ဖက်ကန့်ခတ်ကျွမ်းတာတော့ဘယ်သူမှလိုက်လို့မမြောင်ဘူးကျွမ်းကျင်တာဒါပေမဲ့ကွာမင်းတို့ရဲ့ဆရာကြီးဟာလေတဲ့ပြင်းပြီးတော့ညံထိုင်းပါတယ်ဆိုတဲ့တပည့်900ကိုစာသင်ပေးနေတာပြင်းပြီးတော့ညံထိုင်းပါတယ်ဆိုတဲ့တပည့်900ကိုစာသင်ပေးနေတာတဲ့ဒါဖရာကနေအပူထက်ပေးတာလူတွေအောင်းနေတာပေါ့ဟာဘယ်သူမှမေးလိုက်တာလဲဒါနဲ့မကဘူးသူကနေတော့တခါစိတ်ထဲနေတော့ပြန်လျှောက်တယ်ရှင်ဖရာမဟာပရိသတ်လက္ခဏာ3ခုတော့ရှင်မြတ်ပြောတာဒီတော့ကြားလိုက်ပြီဒါတွေကဘာလဲဆိုတာတော့ရှင်မြတ်ပြန်ပြောသင့်တယ်အဲ့ဒါနဲ့ဖရာထုတ်ပြောရတာပေါ့ဧကွယ်မင်းတို့ရဲ့ဆရာပိုင်ဆိုင်ထားတဲ့မဟာပရိသတ်လက္ခဏာ3ခုကြောင့်ငါပြောပါမယ်တဲ့မင်းတို့ဆရာရဲ့ရှာကြီးမားကျယ်ပြန့်တယ်နော်တဲ့မျက်နှာကိုလည်းအုပ်ဖုံးနိုင်တယ်ပြီးတော့နှစ်ခုလည်းရှာနေထီလို့ရတယ်တဲ့တွေ့လဲတွေ့ဘူးမှာမဟုတ်မြင်လဲမြင်ဘူးမှာမဟုတ်ကြားလဲကြားဘူးမှာမဟုတ်အခုခေတ်မှာပိုင်ဆိုင်မဲ့အရာမဟုတ်ဘူးလေပြီးတော့နံပါတ်2တဲ့မင်းတို့ဆရာရဲ့နှစ်ဖူးမှာအုံလုံးမွေးရှင်တော်တကူရှိတယ်တဲ့ရှားရှားပါပါနော်ဦးဇင်းတို့ဗမာတွေကအုံလုံးမွေးရှင်တော်ရှိပြီစဉ်ဘုရားလိုပဲတွေ့တာမဟုတ်ဘူးဗျာစကြဝဠာမှာလည်းအုံလုံးမွေးရှင်တော်ရှိတယ်အခုဘာဝရီဆရာကြီးမှာလည်းအုံလုံးမွေးရှင်တော်ရှိတယ်နော်ဒါကြောင့်မို့ဘုဒ္ဓနဲ့မွာအစွန်ရောက်စီတတ်တယ်ဗျာဘုဒ္ဓများလာပြီစဉ်အရာရာလက်ခံလာတယ်တနည်းပြပြောစမ်း flexible ဖြစ်တယ်ပေါ့ဗျာပြီးတော့နံပါတ်3နဲ့မင်းတို့ဆရာကြီးမှာအိမ်နဲ့ပုံလွှမ်းထားတဲ့အင်္ဂါရှိတယ်ဟာတော်တော်အော်သွားတာလူတွေကလည်းကျဉ်တတ်တာအေးမိကုံးတွေမေးနေတာမြမလားနတ်လားတကြလားဖះဖြီတာတော့သူတို့ကြားနေပြီလေဘသူမေးမှန်းမသိဘူးဒါပေမဲ့မေးပြီးတဲ့ပုံကတော့သူကျေစွတင်းနေတာဒါဘုသူတို့ရတာကိုမိကုံးခုနှစ်ခုမှငါးခုပြီးသွားပြီနှစ်ခုကဆရာကြီးကိုယ်တိုင်ကြောက်ရွံ့နေတယ်မိကုံးရှင်မအရာရာသိတယ်ဆိုတာဒီတော့လက်ခံသွားပြီဖះဒါပေမဲ့ဆရာသိကျင်တဲ့မိကုံးနှစ်ခုကိုစံပေးဦးမယ်နော်တဲ့အဲ့ဒါကတဲ့ခေါင်းဆိုတာဘာလဲဗျာပြီးတော့ခေါင်းပြတ်ချောင်းဆိုတာရောဘာလဲဒါလေးတော့ရှင်များဟောဖို့လိုပါလေအေးကွယ်တဲ့သုံးစုံသောလောကမှာရှိနေတဲ့သရဝတို့ရဲ့ခေါင်းဆိုတာအဝိဇ္ဇာပါပဲတဲ့သစ္စာလေးပါးကိုဖုံးလွှမ်းထားနေသေးတဲ့၍သစ္စာလေးပါးကိုမသိသေးတဲ့၍တဲ့ဥစဉ်တို့ခန္ဓာ၅ပါးခန္ဓာ၄ပါးခန္ဓာ၃ပါးရပြီးတော့တန်ត្រာကလွတ်မှာမဟုတ်ဘူးတန်ត្រာကမလွတ်အောင်လုပ်ပြီးနေတဲ့ခေါင်းဆိုတာအဝိဇ္ဇာပေါ့ကွာခေါင်းပြကြတဲ့ဆိုတာတရားမဟုတ်ဘူးတဲ့တတ္တာဝရိယတတိတမာတိတရားတွေကိုလက်ခံထားပြီးတော့ပြင်ပြတဲ့စန္ဒနဲ့မှန်ကန်တဲ့အသိရှိပြီးတော့ယုံနဲ့ဓမ္မသင်္ခါရသဘောတရားကိုကျင့်ကြံကြို့ကိုပွားများအားထုတ်ပြီးတော့အရတမေအရတပူရသွားတဲ့ပုဂ္ဂိုလ်ရဲ့ဝိဇ္ဇာကောင်းပြတ်ချောင်းပေါ့တဲ့ဟုတ်တယ်လေအဝိဇ္ဇာယတွေဝအတေသဝိရာဂနိရောဓသင်္ခါရနိရောဓတဲ့အဝိဇ္ဇာကျွင်းမဲ့ချုပ်တဲ့ဆိုတာဝိဇ္ဇာအပြည့်စုံ
ပေါ်တယ်လို့ပြောတာဝိဇ္ဇာပြည်စုံပေါ်မှာတန္တရာပြတ်တာနော်ဝိဇ္ဇာတပိုင်းတစ္ဆာပေါ်ယုံနဲ့တန္တရာမပြတ်ဘူးဥပမာဆိုပါစို့သောတပတ္တိမေရတဲ့ပုဂ္ဂိုလ်လဲဝိဇ္ဇာပေါ်တာပဲဒါပေမဲ့တည်ခြင်းတရားကိုနှုတ်ဆန်းနိုင်ဖို့ဝိတာခါတို့ကြည့်ပေါ့ထထသင်ရအောင်မှာအကာရကံဖြစ်လဲမရဘူးအနာကံဖြစ်လဲမရဘူးကောင်းလုံးဝပြတ်တယ်ဆိုတာဘာဖြစ်မှလဲဆိုတော့အရတမဲအရတဟူရမှာအိုးဖះဟောပြလိုက်တော်လီအာဇိဒယထားပြီးတော့ရှင်ပြရေမှန်တယ်ဗျာတပည့်တော်ရေပြီးတော့တပည့်တော်ရဲ့ဆရာရေရှင်ပြကိုဦးတင်ပါတယ်ဗျာအခုမှဦးချတာနော်အခုမှရှိခိုးတာအရင်ကမရှိခိုးဘူးလာထိုင်နေတာအဲ့ဆိုတော့စဉ်းစားကြည့်တပည့်ကြီး16ယောက်ရေပါလာတဲ့တပည့်16,000ရေပါဝရီဆရာကြီးရေဒါကိုစားပေါ့နော်တချို့ပုံကိုယ်တွေတွေးမယ်ကိုယ်တို့ကိုကိုယ်တိုင်မလုပ်ဘူးဆိုရင်ရနိုင်ပါမလားလို့ရတာပေါ့ကိုယ်တို့မှာအသင်္ခါရိကကိုယ်တို့ရှိတယ်အသင်္ခါရိကကိုယ်တို့ရှိတယ်အခုဘာဝရီဆရာကြီးကလေကိုယ်တိုင်မလာနိုင်ဘူးသူ့ရဲ့တပည့်ကိုရှီခိုးခိုင်းတာလေဒါမှထုတ်ပြောဖို့တော့လိုတယ်အင်္ဂလိပ်တွေပြောလို့ရှိရမလား Say hello ဆိုတာပြောလိုက်ပါကွာငားနေတော့ตาเจ้ามาเจ้ามีတယ်ဆိုတဲ့စကားပေါ့ဒါမှထုတ်ပြောဖို့တော့လိုအပ်တာပေါ့ဒီလိုပါပဲဒီရောမေရနေမကောင်းတဲ့အတွက်သို့မဟုတ်ဒီရောအဖေကအလောရှုပ်တာဖြစ်တဲ့တွေ့ရှင်ပြစီတော့မလာနိုင်ဘူးဖေကဒါပေမဲ့ရှင်ပြကိုဦးတင်တယ်ဆိုတဲ့အကြောင်းကြောတယ်ဆိုတဲ့အကြောင်းကိုတော့ပြောလိုက်ပါတယ်ဒါကြောင့်ဒီရောဟာလေမိဘရဲ့ရှီကိုမှုနဲ့အတူဒီရောကိုယ်တိုင်ရှီကိုပါတယ်လို့ရှောင်းရင်အဲ့ဒါဟိုကလည်းကုသိုလ်ရတာပဲဒါမဲ့မိဘတွေကမှားလိုက်ဖို့လိုတယ်နော်အခုဘာဝရီကမှားလိုက်တာမမှားပဲနဲ့ဒီကနေ့ကုသိုလ်လုပ်ပြီးလို့ရှိရင်အမြဝေတဲ့ကုသိုလ်ပဲရတာအမေရဲ့အဖေကြီးကျွန်တော်တော့ကုသိုလ်လုပ်ခဲ့တယ်ဗျဒီကုသိုလ်လေးကိုသာဓုခေါ်နော်ဒါလေးနဲ့ပြီးသွားတာနော်ဒါလေးတော့တတိထားဖို့ပေါ့အခုဘာဝရီဆရာကြီးကလည်းရှီကူခွင့်နေတဲ့ဆိုတဲ့အကြောင်းရယ်ပြီးတော့သူတို့ကိုယ်တိုင်လည်းပဲကြီးညိုလို့ရှီကူတယ်ဆိုတဲ့အကြောင်းရယ်ပြောပြီးတော့ရှီကူတဲ့အခါမှာအရာရှင်ကလည်းစုပေးတာပေါ့လေဘာဝရီဆရာကြီးကိုကျမ်းမှာစိတ်ချမ်းသာပါစေအခုခေါင်းဆောင်ဖြစ်တဲ့အာဇီတာလည်းပဲကိုကျမ်းမှာစိတ်ချမ်းသာပါစေဒါဆုပေးလိုက်တာပေါ့နော်ဒါတိမကဘူးဗျဖះသိနေတာကိုမင်းတို့ဆရာကြီးသိကျင်တဲ့အရာများရှိမယ်ဆိုရင်မင်းတို့ကိုယ်တိုင်မေ့ကျင်တဲ့မေးခွန်းများရှိမယ်ဆိုရင်မေးကွာဖះခွင့်ပြုလိုက်တာအဲ့ဒါနဲ့ဗျာရေငတ်တော့ရေတွေနဲ့ကြာပေါ့လေသူတို့ကလည်းမေ့ကျင်တဲ့ပုံကိုယ်တွေကိုဒါအခုမှမဟုတ်ဘူးလေကတ္တဘဘုရားရှင်လည်းလည်းခဲ့တယ်လက်ထက်ကလေးကဘုရားသွားရှာတာလေဘုရားနဲ့မတွေ့တဲ့အတွက်ရမ်းဝော်ပြီးတော့ဘုရားဆုံးသက်လိုက်ရတာအခုမှဘုရားနဲ့လာတွေ့တာသိကျင်တတ်တာပေါ့နော်ဆက်ဆက်မမေ့နဲ့နော်ဆက်ဆက်လည်းရှိပြီသားအဲ့ဒါနဲ့ဗျာအာဇိတကစမေးတာပေါ့လေအဲ့လိုအာဇိတမေးတဲ့အချိန်မှာကလေးကနေပြီးတော့မောဃရာဇာဆိုတဲ့ပုဂ္ဂိုလ်ကမေးချင်နေတာမောဃရာဇာညံသိထက်တာတဲ့အခုဟောနေတဲ့မထေရပေါ့နော်ညံသိထက်တာတဲ့သိပါနဲ့တာတဲ့ထဲလက်တဲ့ပါနဲ့ပါလဲပါနဲ့တဲ့ပုဂ္ဂိုလ်ကအလိုလိုမာနကြီးတယ်တပိတ်တွေထဲမှာငါအတော်ဆုံးငါတဲ့တော်လို့မရှိဘူးဝါစင်အသက်အရသာငါတဲ့ကြီးနေတာပညာရဆိုငါအတော်ဆုံးအားရင်မေးတင်တာဒါပေမဲ့ဝါစဉ်ကိုငှဲ့ပြီးတော့သူ့ကိုငါအရင်မေးခွန်းပေးလိုက်မယ်မောဂရာစာဒါရန်တာပြမဲ့ပုဂ္ဂိုလ်နော်ဒါကြောင့်မာနကြောက်เสียအဲ့ဒါနဲ့အာဇိဒာမေးတာမော်လीမေးပြီးတာနဲ့ तू ကမနေဘူးမောဂရာစာထမေးတာရှင်ဗျာတိရောမေးခွန်းမေးပါမယ်ဖះမရဘူးဒီကောင်ကမာနတော်တော်ကြီးနေတာမာနကျွအောင်တော့ထရအောင်မယ်တားတယ်မကဘူးပါရမီလည်းအပြည့်သေးဘူးဟုတ်တယ်ဗျအနိပကဉာဏ်ရင်ချက်တယ်ဆိုတာတယောက်နဲ့တယောက်မတူဘူးတချို့ပုဂ္ဂိုလ်တွေကတော်တော်လေးလေးလံမှဉာဏ်ရင်ချက်တာတချို့ကနည်းနည်းလေးလေးလံတာနဲ့ဉာဏ်ရင်ချက်ပြီးသားဆိုပါစို့ဗျတရားမြတ်မြတ်နားစရာမလိုတဲ့ပုဂ္ဂိုလ်ရှိတယ်
တရားအများကြီးနားမှဉာဏ်ကြီးကျတဲ့ပုဂ္ဂိုလ်ရှိတယ်။အခုကရှေ့ကပုဂ္ဂိုလ်တွေမေးတယ်မေးခွန်းကိုနားပြီးမှသူ့ရဲ့စိတ်ထဲမှာရှင်းသွားမှမာနယော့သွားမှအဲ့ချိန်ကြီးရောက်မှသူကတရားရမှဒါကြောင့်ဘုရားမေးခွန်းမပေးဘူး။မင်းမမေးပါနဲ့အောင်ကွာတဲ့။တခြားတခြားပုဂ္ဂိုလ်တွေမေးခွန်းပေးလိုက်ပါအောင်။အဲ့ဒါသူကစဉ်းစားဩဘုရားဆိုတဲ့ပုဂ္ဂိုလ်အရာရာသိတာ။ပုံစံကြည့်ရတာမမေးသင့်တဲ့မိကုံများမေးမှာဆိုလို့ပြီးတော့ငါရဲ့အသီးညင်နဲ့ပတ်သက်ပြီးလူအကျရှိနေသေးလို့ငါ့ကိုမေးခွန်းအပိဓာနေမှာဆိုငြိမ်သွားတာအဲ့ဒါနဲ့အာဇိတမေးတယ်ပြီးတော့အာဇိတပြီးတော့တေသပြီးတော့မတေယပုံတကမေတ္တကုဒောတကဥပသီဝနန္ဒဟိမကဆိုပြီးတော့ပုဂ္ဂိုလ်ရှိအောင်မေးပြီးသွားတဲ့အခါမှာမနေပြန်ဘူးသူကထလာပြန်ရောရှင်ဗျာတိရောမေးပြရစီအောင်ထလောက်တာဖះမောဘူးမမေးနဲ့အောင်သူများကိုမေးခွန်းပေးအဲ့ဒါနဲ့သူကငြိမ်သွားရောအဲ့ဒါဒောဒေယကပ္ပစတုကန္တိဘဒ္ဒဝုဒ္ဓဥဒေယပောတလာဆိုတော့၁၄ရောင်မိပြီးသွားပြီရှိတာမှာ၁၆ရောင်ရှိတာကိုအဲ့ဒါနဲ့သူကအာမဖြစ်တော့မဖြစ်တော့နောက်ဆုံးမိတဲ့ပုဂ္ဂိုလ်ဆိုရင်အဆက်ကွဲမှာတဲ့ဒါကြောင့်မို့သူကစိုးစောမိမှဖြစ်မယ်ဆိုပြီးတော့ထမေးတာရှင်ပြားကြီးရှင်ပြားတို့ရောမိတာနှစ်ခါရှိပြီနော်တဲ့ရှင်ပြားမဖြေဘူးတို့ရောတာရတာဒီတကားတော့ရှင်များဖြေလို့ပါတယ်လေတဲ့မဖြေလို့လည်းမရတော့ဘူးလေနောက်ဆုံးတယောက်ပဲကြံတော့တာပင်ကြီးကတယောက်ပဲကြံတာကိုအေးကွာမေးမေးလို့ရပြီအောက်တာပေါ့ဉာဏ်ကလည်းညင်းကျင်နေပြီလေဥစဉ်ပါရဏတ်တော့သိနေတာကြာပေါ့အခုထိမပြီးသေးဘူးလေတကယ်လို့သာဉာဏ်အားကောင်းပြီးတော့ပါရမီရှိမယ်ဆိုရင်ဉာဏ်တော်တော်ညင်းကျင်နေလောက်ပြီအခုပုဂ္ဂိုလ်ရှိက14ရောင်မိထားတဲ့မေခွန်းနဲ့အဖြေကိုတီးပြီးတဲ့အချိန်မှာတန်တရာတိတ်ရှင်သွားပြီအဲ့အချိန်မှာတရားနာတာတိတ်တန်ဖို့ရှိတာကိုဗျဒါကြောင့်ဘုရားကနေပြီးတော့သူ့ကိုခွင့်ပေးလိုက်တာကဲမေကွာအဲ့ဒါနဲ့သူကဖြစ်ပြက်ပဲဗျသူများလိုဝိဝိုင်းမနေဘူးလောကမှာတဲ့သက်ရှိသမဲ့သမဲ့တွေရှိတယ်ပေါ့လေအဲ့ဒီသက်ရှိသမဲ့သင်္ခါရသဘောတရားကိုဘလို့နီးနဲ့ရှုမှတ်သိမြင်မယ်ဆိုရင်တဲ့သိမင်းမမြင်ပါလေတဲ့မိကုံကအဲ့ဒီမိကုံနားလည်အောင်ပြောမယ်ဆိုရင်တော့ဘလို့တရားကိုကျင့်ရင်အိုနာသေးဒုက္ခပေးကင်းရဖြစ်တဲ့နိဗ္ဗာန်ရောက်မှာလေလို့ပြောတာသူကနည်းနည်းလေးဝိတ်သွားတာပေါ့လောကမှာရှိနေတဲ့သက်ရှိအသက်မဲ့အရာအလုံးဖြစ်တဲ့သင်္ခါရသဘောကိုဘလို့ပုံစံရှုရင်သိမင်းမမြင်ပါလဲဖရာတောင်းမိတာသူ့ကိုဖရာကဟောတဲ့အခါမှာအာဩဇာပဲဗျဖရာရဲ့ဒါညံစွမ်းပေါ့နော်ဒါတော့ဗုဒ္ဓဆက်ခုပါပဲအိန္ဒြေရဲ့အရင်အမှုကိုလည်းသိနိုင်တယ်လို့တရားနာတဲ့ပုဂ္ဂိုလ်တွေအခြေအနေနဲ့သိနိုင်တဲ့စွမ်းအင်ဟာဗုဒ္ဓရဲ့စွမ်းအင်ပဲဘုရားတို့ကြားနေကြတမတနာညံဆိုအနိစ္စဒုက္ခအနတ္တဆိုပြီးတော့သုံးပါကြားနေကြပါဒီလိုမျိုးကြားနေကြဖြစ်တဲ့အတွက်ယောဂီတွေကလည်းပဲယောဂီမှန်ရင်အနိစ္စဒုက္ခအနတ္တသုံးခုရှိရတယ်ထင်တာမဟုတ်ဘူးနောက်တစ်ခုပဲရှိရတာတရားတစ်ခုပဲရှိရတာနေစာရှိရတာရှိတယ်ဒုက္ခရှိရတာရှိတယ်အနတ္တရှိရတာရှိတယ်ဒါကြောင့်နိဗ္ဗာန်မတရားဖူတရားရတဲ့ခါမှလည်းမတူဘူးသုံးညတဝိမောက္ခအာနိမေတဝိမောက္ခအပ္ပနိဒဝိမောက္ခဆိုတော့သုံးခုရှိတယ်ဗျနေစာရှိရင်ဒုက္ခရှိရင်အနတ္တရှိရင်အခုမောဂရာဇာပုဂ္ဂိုလ်ဟာလေနာမည်ကိုကြည့်အောင်မောဂရာဇာတဲ့ရာဇာကဘယင်မောဂကအလကားပဲယောဂဖြစ်နေတဲ့ပုံကိုတရားဘယင်လောက်ရတာအလကားပဲသိပြီသားပဲအရင်တည်းကဥစဉ်ပြုတ်ခဲ့ပြီသားတက်ကိုဇေယမှာတရင်နေမြေကြီးကိုမိရှုခဲ့တဲ့အာကုတ္တကံလိုက်လာတဲ့အခါမှာနှစ်တထောင်တည်းငရဲကြားတယ်ဘဝ900တည်းတည်းခန္ဓာကိုယ်မှာအမှန်ပါလာတယ်နောက်တဲ့ဘဝ900တည်းတည်းခန္ဓာကိုယ်မှာလူနာဆွဲတယ်ဆိုတာအခုနောက်ဆုံးဘဝမှာနူနာလာဆွဲတာ
လူတွေရဲ့မိုက်မဲမှုကိုလေခန္ဓာပြန်ပေးတာပဲယောဂဖြစ်နေတယ်ဆိုတော့ကြည့်ရင်ဒီလိုကဘယ်လောက်ထိမိုက်မဲခဲ့တယ်ဆိုတာပြန်ပေးတာပဲတိရေတကဇတ်မှာနတ်သားပြောသလိုပေါ့ဘဝမှာဒုက္ခရောက်ပြီဒုက္ခကြုံနေပြီအဲ့ဒီပုဂ္ဂိုလ်တွေပါလောက်ခဲ့တယ်ဆိုတာသိချင်နောက်ပြန်ကြည့်လိုက်တယ်မဟုတ်တာလောက်ခဲ့တာပါပဲလူဆိုတဲ့ပုဂ္ဂိုလ်ကလေခွင့်ရရတတ်ပါတယ်အဲ့ဒီခွင့်ရကိုဥစဉ်တော့အသုံးချတတ်ရင်လောဘကသိလွယ်ကိုတာပဲအိန္ဒိယဓမ္မိုက်တယောက်ပြောတဲ့စကားပေါ့နော် life what is a life ဆိုတာဘဝနဲ့ပတ်သက်သူပြောတဲ့နေရာမှာ life ဆိုတာတဲ့ C ရဲ့ ABCD ရှိတယ်မလား C ကိုခွာတာလား B နဲ့ D B ဆိုတာ path မွေးဖွားခြင်း D ဆိုတာ death တည်ဆုံးခြင်းမွေးဖွားခြင်းတည်ဆုံးခြင်းကို life ခေါ်တယ်တဲ့မွေးပြီးရင်သေရောလားဆိုမဟုတ်ပါဘူးတဲ့ C တဲ့ choice ရှိတယ်တဲ့လူရဲ့လို့ဖြစ်လာတဲ့အခါမှာကိုယ်အကောင်းကြိုက်လားမကောင်းကြိုက်လားလူကောင်းဖြစ်လားလူဆိုဖြစ်ခြင်းလားလူကောင်းဖြစ်ခြင်းလူကောင်းဘက်ကိုယူလိုက်လူဆိုဖြစ်ခြင်းလူဆိုဘက်ကိုယူလိုက်ကိုယ့်ရဲ့ choice ပုံမှာမူတည်တယ်တဲ့ကံကငဲ့တတ်ပါတယ်ဖွင့်ပေးတတ်ပါတယ်လူပြေဟိုသွားကောင်းတာလှုပ်ဆိုပြီးတော့ကံကလှုပ်ပေးလိုက်တာမှန်ပေမဲ့ရလာတဲ့ဖွင့်ကိုအသုံးမချတတ်တဲ့အတွက်မမကန်ကန်နဲ့လေဒုစရိုက်လှုပ်သွားပြီဆိုရင်စဉ်းစားတာကြည့်တော့တက်ကိုတဲ့ဇေယနာမှာရှိနေတဲ့မြေကြီးကိုမသိလိုက်မသိပါတာမိရှုမိခဲ့တဲ့အာကိုတို့ကံအကျိုးပေးတာဘယ်လောက်ထိခက်ခဲလဲဘယ်လောက်ထိနာကျင်လဲတော်ရောဘောဒီလောက်လေးရှုပ်ရင်ဒီလောက်လေးအကျိုးပေးရင်တော်ပြီလေဒီလိုတွေးမှာဘောမရဘူးဗျကံကံပဲဒါကြောင့်မို့သူများပိုင်ဆိုင်တဲ့ပစ္စည်းနဲ့ပတ်သက်ပြီးထိကိုမထိရဘူးလူတွေကလေအာဒိဏဒါနသူများပစ္စည်းကိုမယူမှသီလလုံးတယ်ထင်တာမဟုတ်ဘူးသူများပစ္စည်းမဖြစ်စီလဲသီလလုံးတာပဲမဖြစ်စီကြပါနဲ့သိလွယ်ကူတာပဲမိုက်မဲလောပါတယ်အခုမောဂရာဇာနောက်ဆုံးဘဝရတဲ့အခါမှာသူကဘယင်သားတော်ဖြစ်ခဲ့တာပဲလေဘင်းသားတော်ဖြစ်တဲ့ဆိုတာတဏ္ဍာမမဟုတ်ပဲနဲ့တောတန်ကန်းတဲ့ဘင်းသားတော်မဖြစ်ဘူး။ဟောသူ့ပြည်သေးလို့သူကဘင်းဖြစ်လာတဲ့အချိန်မှာနူနာဆွဲနေတော့ဒီနူနာင်းနဲ့နိုင်ငံအုပ်ချုပ်ဘင်းလုံးနေအဆက်ကွဲအောင်မရှိမှာပေါ့။ဘာထုမှာဘူး။ဒါကြောင့်သူ့နာမည်ကမောဂရာဇာ။ခန္ဓာကိုယ်နဲ့ပတ်သက်ပြီးသူ့မှာယောဂများခဲ့တာဖြစ်တဲ့အတွက်တရားဟောတဲ့နေရာမှာခန္ဓာဆိုတာတကယ်မို့ရင်အနတ္တပါပဲ။အနေစားဆိုတာလည်းအနတ္တပဲဗျဒုက္ခဆိုတာအနတ္တပဲဘာဖြစ်လို့မမြင်နဲ့ပြောလို့မှမရတာမြဲပါပြောလို့လည်းမရဘူးမရတာကအနတ္တပဲဒါတည်းမကဘူးဗျဒုက္ခချမ်းသာပါပြောလို့မရဘူးဆင်းရဲတာဒါသူသဘောသူဆောင်တာဒါအနတ္တပဲဒါကြောင့်အနတ္တကိုနားလည်အောင်စကားသုံးခုခွဲပြီးပြောရတာကိုဗျအနေစားဒုက္ခအနတ္တအခုသူခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တော်တော်လေးငြင်းငွေ့နေတယ်နောက်ထပ်ဘောဆိုသူလိုကိုမလိုချင်တော့အတိတ်ကဖြစ်ခဲ့တဲ့ပါရမီလက်ရှိကြုံတွေ့ရတဲ့အတွေ့အကြုံကသူ့ကိုခါသီးစေတာကိုဒါကြောင့်မို့သူကမြင်မြန်လွတ်ချင်တာသူ့ရဲ့စိတ်ထဲမှာလေခန္ဓာသိပ်မုန်းတဲ့စိတ်ကပေါ်နေတော့ဖျားဟောလိုက်တယ်ယုံနဲ့ဓမ္မသင်္ခါရသဘောတရားတွေကိုတဲ့သုံးညတာအနတ္တသာရှုလိုက်အနတ္တရှုရင်သုံးညဘာမှမရှိဆိုမင်းတွေ့လိမ့်မယ်ဒါလေးပဲသိလွယ်တာပဲလွယ်မှာပေါ့ရှီက၁၄ရောက်မိထားတဲ့မိကောဖျားဖြစ်တဲ့ဖြစ်သူကကြာပြီးတမားတွေကရပေးတာညာရွှင်ပေးတာမွေးရပါညာကောင်းမိတာပုဂ္ဂိုလ်ပြီးတော့ပါရမီနဲ့ဖြည့်ထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ယုံနဲ့ဓမ္မသင်္ခါရသဘောတရားကိုငါမဟုတ်သူမဟုတ်လေငါလည်းမပိုင်ဘူးသူလည်းမပိုင်ဘူးရုပ်သဘောရုပ်ဆောင်နေမယ်နာမ်သဘောနာမ်ဆောင်နေမယ်ယောသဘောယောဆောင်တယ်ဆိုတာနံသဘောနံဆောင်တယ်ဆိုတာကိုတတိကပ်ပြီးညံနဲ့တီလာဒါလေးပဲတတိကပ်ပြီးတော့ညံနဲ့တီဝိပဿနာပြောတာပဲလေသူတို့ကသိရှင်းတာပဲရပြီသူတို့ဆို more than enough မြန်လိုက်တာเนาะသူတို့ကြတော့မြန်လိုက်တာဒီတရားလေးနားပြီးတော့
ဒါပေမဲ့ရှေ့မှာ14ယောက်မိထားတဲ့မိကွန်ကအချိန်အမြဲအများကြီးနော်ရှင်သာရိပုတ္တရာနဲ့စားမယ်ဆိုရင် तू ကကြာသေးတယ်ပြောပါမှာကိုနေနဲ့စိုင်းရင်သာမြန်တယ်ပြောတာမြန်တာတော့မပြောနဲ့လေခါသေးတယ်ဘဝအတွေ့အကြုံကလည်းသူကိုတွန်းအားတစ်ခုပေးထားတာပဲနောက်ထပ်ဒီခန္ဓာမျိုးမလို့ချင်တော့ဘူးဒီခန္ဓာရှိနေလို့ယောဂဆိုတာရှိနေရတာဒါပေမဲ့ယောဂဆိုတာလည်းဒီတဲ့တိုင်းပဲဗျသူများပိုင်တဲ့ပစ္စည်းကိုဖြစ်စီခဲ့တဲ့အတွက်ရလာတဲ့ပြည့်သိစေခြင်းလိုက်တာသိစေခြင်းလိုက်တာအဲ့ဒါကြောင့်လေအခြေခံသဘောတရားပြည့်တဲ့၅ပါးသီလမှာအာဒိဏဒါနပိုင်ရှင်မပေးတဲ့ပစ္စည်းကိုမယူနဲ့လို့ပြောတာပိုင်ရှင်မခွင့်မပြုတဲ့ပစ္စည်းလည်းမဖြစ်စီနဲ့လို့ပြောတာ ਨੇ တူတူပဲအဲ့ဒါကြောင့်ဘုရားရှင်ကိုယ်တိုင်ကပရမသင်္ဂသဏ္ဍိပါဒမှာပြောတဲ့ဩဝါဒပါတိမောဆိုတာဂျာဘုဒ္ဓပဲအနုဘဝါတော်နုဘဂါတော်ပါတိမောကိစ္စသံဝရောဆိုတာမနှောက်ရှက်ရဘူးနှိမ့်ဆက်ရဘူးနှောက်ရှက်ခြင်းနှိမ့်ဆက်ခြင်းဟာငြင်းချမ်းမှုရှာဖွေတာနဲ့မတူဘူးပူလောင်မှုကိုရှာဖွေတာနဲ့တူတယ်ခန္ဓာရှိနေသေးတဲ့၍ပူလောင်မှုဆိုတာဘယ်တော့မှကင်းမှာမဟုတ်ဘူးမသိလို့လုံမိတာပါဆိုစင်ချေတံပြေးလို့ရတာဗျကံကမသိလို့လောက်တဲ့ပုံကိုမပြေးဘူးဆိုတာမရှိဘူးအခုမောဃရာဇ။အော် तू ဟာလေမသိလို့လုပ်ခဲ့တာပဲကဘာတနည်းတီတီပါရမီဖြစ်ခဲ့တဲ့ပုံကိုပဲပြီးတော့အိတေတေရမယ့်ပုံကိုပဲညှတာပြီးတော့ယောဂမဖြစ်ပါစေနဲ့လားမရဘူးလို့ तू ကညှတာပဲဒါကြောင့် तू သိနာကျင်တာဒီဘဝ तू သိမောင်းတာကိုယ်လည်းကြံအဲ့လောက်မုန်းကျင်မှာပေါ့မှာသူမို့လို့မုန်းတာအဲ့ဒါကြောင့်ဘုရားမေးတဲ့အခါမှာအပြတ်မေးတာဘုရားလည်းအပြတ်ဟောပေးတယ်တုံညတသာရှုတုံညတဆိုတခြားမဟုတ်ဘူးနော်ခန္ဓာမှာကိုယ်ထင်တာကဘာမှမရှိဘူး30ဘုံသောလောကမှာကိုယ်ထင်တာတခုမှမရှိဘူးသူသဘောသူဆောင်ထားတာပဲရှိတာယုတ်သဘောနံသဘောသည်ယုတ်ကလွဲနံကလွဲဘာမှမရှိဘူးသဘာဝလက္ခဏာသာမင်ညာလက္ခဏာတဘာဝလက္ခဏာသည်နာမကြည့်မယ်ဆိုရင်၄မျိုးတွေ့မှာပေါ့ဝေဒနာခံစားတတ်တဲ့တဘာဝသိညာမှတ်သားတတ်တဲ့တဘာဝသင်္ခါရလှုပ်ရှားတိုက်တွန်းစိတ်ဆော့တတ်တဲ့တဘာဝဝိညာဉ်တည်တတ်တဲ့တဘာဝဆိုပြီးတော့နာမ၄မျိုးရှိတယ်ယုံမှကြတော့ဖောက်ပြန်တတ်တဲ့သဘောရှိတယ်ယောဂဖောက်ပြန်တော့ယောဂဖြစ်ပြီပေါ့ဒါပေမဲ့ဖောက်ပြန်ခြင်းနဲ့ဖောက်ပြန်တာမဟုတ်ဘူးမပြန်ခြင်းနဲ့ပြန်လို့ရတာမဟုတ်ဘူးကံနဲ့အမြဲဆိုင်တာယောဂလေကံစိတ်ဥဒ္ဓအာရဆိုတဲ့အကြောင်းတရား၄ပါးကြောင့်ဖြစ်တာယုတ်ကြည်ပေါ်လာဖို့အတွက်အဓိကအခြေခံကံပဲပေါ်လာတဲ့ယုတ်ကိုထိန်းထားတာကစိတ်ဥဒ္ဓအာရပဲအခုသူမောဃရာဇဆိုတဲ့နာမည်ရအောင်သူလောက်ခဲ့တဲ့ကံအတို့ဖြစ်စီဖြစ်တာခန္ဓာကိုယ်မှာနူနာဆွဲနေတာဖြစ်ချင်တာမေ့ကြည့်မဖြစ်ချင်ဘူးလားဘယ်သူပြည့်စုံမှာမဖြစ်စီနဲ့တကယ်တကယ်ပြန်စဉ်းစားကြည့်သနာစရာကောင်းတာမဟုတ်ဘူးမိုက်တိမိုက်ကန်သူလောက်ခဲ့တဲ့အပြစ်ကိုသူကိုယ်တိုင်ခံတာဒါမှမောဂရာစာတော့ပြောတာမဟုတ်ပါဘူးမောအခုခေတ်မှာရှိနေတဲ့ပုံကိုယ်တွေကိုပြောတာမဖြစ်စေချင်ဘူးတနည်းနည်းတစ်ချင်းချင်းမှာတကွေးကွေးမှာတော့တွေးနိုင်နေတာပဲဒါပေမဲ့ဒီလိုမျိုးရုပ်ရုံမှမှလုပ်ခဲ့တဲ့ပုံကိုယ်တွေဟာဘရောမှအထက်တန်းစားဘဝနဲ့သန္တရာဖြတ်သန်းမှာမဟုတ်ကိုကြုံတွေ့ရတဲ့အတွေ့အကြုံကိုလည်းပဲသူတို့ဟာလေတန်ဝေကယူမှာမဟုတ်ဘူးမောဃရာဇာတန်ဝေကယူတယ်ဆိုတာလေကတ္တဗျာရှင်တဲ့ထဲကလည်းအသက်သိခံပြီးတော့တရားကိုတစ်သက်လုံးကျင့်သုံးခဲ့တယ်ဓာတ္တမကဘုဘုရုမောဒရာမြတ်စွာဘုရားလည်းထဲတုန်းကလည်းပဲဣတိရယဘုရားစုပန်းခဲ့တယ်။ဒါကြောင့်လောလောကူကူနဲ့တရားရတာ။တကယ်လည်းတရားရသွားတာပဲ။သူ့တန်ဝေကရတာလည်းခန္ဓာကိုယ်ကြီးကသူ့ကိုလွမြောက်မှုပေးလိုက်တာပဲ။တကယ်လို့သာစဉ်းစားကြည့်တာပေါ့နော်။ပါရမီဖြည့်ခဲ့တာမဖြည့်ခဲ့တာခဏမေးထားလိုက်။သူ့မှာယောဂမဖြစ်ဘူးဆိုရင်သူ့ဟာရေသိပ်ဖြစ်လာပါမလား။ဒါစဉ်းစားစရာပေါ့။ပြောမှာပေါ့လေ။သူ့ကပါရမီဖြည့်ခဲ့တဲ့ပုံကိုဆိုတော့လေလာမှာပါပဲလို့တွေးမှာကိုဘုရားပါရမီနဲ့သွားကြည့်တာလေယထာတဲ့စီစဉ်ကြည့်ပေါ့ဘုရင်သားတော်ဖြစ်ပြီးတော့ဘုရင်ဖြစ်လာတဲ့ချိန်မှာဆိုရင်
ဘုရင်အစည်းအာဏာကိုမဲမောနေတာနဲ့တင်ဘာဝရီဆရာကြီးစီမှာယသိဝုမှာမဟုတ်ဘူးလေ။ဒါပေမဲ့ခန္ဓာကိုယ်ရဲ့ယောဂဖြစ်မှုဟာသူ့ကိုလေယတုအာဏာစီစဉ်ဥစ္စာအလုံးကိုဆုံးဖို့ဖြစ်လာတယ်။ဒါနဲ့မကဘူး။နောက်ထပ်ခန္ဓာရခြင်းစိတ်ပါမရှိတော့တာ။ခန္ဓာသာရနိုင်မယ်ဆိုရင်ဒုက္ခဘယ်တော့မှလွတ်မှာမဟုတ်ဘူးတဲ့။ဒါဥစဉ်တို့အတူယူရမယ့်အချက်ပဲ။တန်ခိုးကယူရမှာ။အူရာခန္ဓာရှိလို့ပါနာရာခန္ဓာရှိလို့ပါသေရာခန္ဓာရှိလို့ပါအိုးအူရာနာရာသေရာသဘာဝပါပဲလို့တချို့ပြောလိမ့်မယ်သဘာဝမို့အဲ့ဒါအဝိဇ္ဇာခေါ်တယ်ခန္ဓာရဲ့သဘာဝကိုသိကျင်တယ်ဆိုရင်အဝိဇ္ဇာကိုလှမ်းကြည့်ရတယ်အဝိဇ္ဇာရဲ့ချက်လက်မှုအောက်မှာရှိနေတဲ့အရာအားလုံးဟာလीအိုနာသေးဒုက္ခပိကဘရောမှာကင်းမှာမဟုတ်ဘူးဒါကြောင့်ကောင်းပြအောင်ဖြတ်ရတယ်လို့ပြောတာအဝိဇ္ဇာကောင်းဖြတ်နိုင်တာဝိဇ္ဇာပဲရှိတာမှန်ကန်တဲ့အသည့်ပေါ့နော်မှန်ကန်တဲ့အသည့်သာရှိပြီဆိုရင်ကောင်းမွန်တဲ့အကျင့်ကိုကျင့်သုံးတဲ့အခါမှာလိုချင်တဲ့စန္ဒာတွေအားလုံးကုန်ဆုံးပြီးတော့ခိရိတံကင်းသွားတာမို့လို့ကောင်းပြတ်သွားတယ်လို့ခေါ်တာအခုသူရဲ့တပည့်တွေဘာဝရီဆရာကြီးရဲ့တပည့်အားလုံးပေါ့နော်ကောင်းပြတ်ကောင်းတာအခုကတော့မောဂရာဇမထေရကြောင့်ပြောတော့မောဂရာဇလည်းပဲကောင်းပြတ်သွားတာနောက်ထပ်အန္တရာမှာဆက်เสียမရှိတော့ဘူးဒီဝကနောက်ဆုံးပေါ့ယောဂဖြစ်ရင်ဖြစ်ပစ်စီတော့ပေါ့နောက်ထပ်ဖြစ်เสียမှာမရှိတော့တာအိုရင်အိုပစီနိုင်နာပစီသိရင်သိပစီနောက်ထပ်အိုเสียနောက်ထပ်နာเสียနောက်ထပ်သိเสียမရှိတော့ဘူးအော်သူ့ရဲ့ဆန္ဒပြည့်သွားတာဒီလိုနဲ့ဖះအောင်လျှောက်တာပေါ့တရားရပြီဆိုတော့ရှင်ဖះဒီတော့ရန်ဝတ်ချင်ပါတယ်အရာနယ်လေးဖရာကဧထဘိခဝောသူတယောက်ရဲ့သူရဲ့တပည့်တထောင်ရဲ့အကုန်လုံးယမ်းဖြစ်တာပါရဏတော့ကိုအစဆုံးနှာပွင့်တော့တိမာပေါ့နော်ယမ်းဖြစ်တဲ့နေ့ကစားပြီးတော့တဲ့နံပါတ်1ကျန်တန်းပြီးတော့တန်ဖိုးမရှိတဲ့သင်္ကန်းပဲဝတ်တာနံပါတ်2တဲ့ချုပ်ရိုးကလည်းပဲကျန်တန်းပြီးတော့လေမမောစရာမရှိတဲ့သင်္ကန်းပဲဝတ်တာ။နံပါတ်3နဲ့အယောင်စင်းကလွင့်ပြဲပြီးတော့မမောစရာမရှိတဲ့သင်္ကန်းပဲဝတ်တာတဲ့။ဒါတို့ဘုဒ္ဓမတော်မြတ်စွာဘုရားလက်ထက်ကလေးကပန်ခဲ့တဲ့စုပေါ်နော်။တန်ဖိုးလည်းကင်းမဲ့တယ်၊ချုပ်ရော့ကလည်းကျန်းတယ်။အယောင်ကလည်းပြက်ပြဲပြီးတော့မမောစရာမရှိပါဘူးဆိုတဲ့သင်္ကန်းကိုပဲတစ်သက်လုံးဝတ်သွားတာ။အရာကြောင့်ဘုရားရှင်ကနေပြီးတော့အရှင်မောဂရာဇမထေရကိုဣတိတေပေးတဲ့နေရာမှာငါသာသနာမှာကွာတဲ့တေတံပိုးမဲ့တဲ့သင်္ကန်းနှစ်ချုပ်ယုတ်ကျန်တဲ့သင်္ကန်းသုံးအယောင်မရှိတဲ့သင်္ကန်းမျိုးအယောင်မရှိဆိုတာအယောင်လွင့်ပြဲပြီးတော့မမောစရာမရှိတဲ့သင်္ကန်းပြောတာအဖြူဝတ်တာပြောတာမဟုတ်ဘူးသင်္ကန်းတွေဝတ်တာကြပြီဆိုရင်နေထီတာလေထီတာဆိုရင်ဒီအယောင်ကပြက်ပြက်လာတယ်အယောင်ပြက်ပြက်လာပြီဆိုရင်ဘယ်သူမှမမဲမောတော့ဘူးဗျာဦးဇင်းတို့ကဒီတိုင်းပဲငယ်စဉ်ကဆိုရင်အခုတော့သိမသိတာတော့ပါဘူးသင်္ကန်းကလှူတဲ့လူများတယ်ဆိုတော့ဘဝင်းနဲ့သင်္ကန်းဟောင်းဟောင်းမန်းကိုမသိဘူးငယ်ငယ်ကဆုံးခံသွားပြီဆိုရင်နောက်ကျောကိုနေထိုးတယ်လေအဲ့နောက်ကျောနေရတပြင်းလုံးပါလေအယောင်တွေကမှိန်ပြီးတော့ဘလို့မှတန်ဖို့မရှိတော့ဘူးပိုင်ရှင်ဖြစ်တဲ့ကိုတော်မှမလို့ခြင်းတော့ဘူးပိုင်ရှင်မဟုတ်တဲ့သူများဝေးသေးရဲ့ယူဖို့နော်လူဆိုတဲ့ပုဂ္ဂိုလ်ကတတ်မှတ်တဲ့စိတ်ရှိတယ်အလှကြိုက်တဲ့စိတ်ရှိတယ်ဒါကြောင့်မို့သုံးတယ်ပြီးစီးတယ်ဆိုတန်ဖို့ရှိမှာကိုဝတ်တဲ့ဝတ်ကိုပြန်ကြည့်ဖို့ပြီးတော့ချုပ်ယူလို့ဆိုရင်ကောင်းနေမှာဟုတ်တော့ဟုတ်သားဗျဘာဖြစ်လို့ဒီဆိုင်ကဈေးကြီးရတာလဲဘာဖြစ်လို့ဆိုင်ဈေးသက်သာတာလဲချိုးယိုးกว่าတာကိုချိုးယိုးကခိုင်ရင်ကြီးရလဲကောင်းတယ်လို့ပြီးရင်ကြာရှည်လဲသုံးပြုလို့ရတယ်ဒါတည်းမကဘူးဗျလူတွေဝေါ်ထားလဲဝတ်ကြီးတစုံမှာအကြောင်းတူဘူးအကြောင်းလေးရလက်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 နဲ့လက်လက်လက်ဆိုတာဒါစကားအနေနဲ့ပြောတာပေါ့နော်ကိုယ်စိတ်ထဲမှာလေထင်မယ်ပေါ်မယ်ဆိုတဲ့ဩစာပဲဝတ်တာဒါမှလူကြတဲ့တော့ရင်ထင်ကနဲ့မြင်ပါလေ
အကြောင်းကမိနေပြီဆိုရင်မြင်းမနာဒီလိုလှက်သွားမှာဒါမျိုးဘယ်သူမှမလို့ခြင်းဘူးလူတွေကတိတ်ထင်ပေါ်ခြင်းသာတနည်းပြောပြဆိုရင်မာနဖြစ်ခြင်းသာမောဂရာဇာမာနကြီးခဲ့ပြီလေနောက်ထပ်မာနနဲ့ပတ်သက်ကြီးစရာမလိုတော့ဘူးတော်ပြီတမ်းပြီပေါ့ဒီမာနကြီးခဲ့လို့ပဲဘုရားကိုကဖြစ်ပြီနောက်ထပ်မာနကြီးမယ်ဆိုရင်ဒီတဲ့ပိုကောင်းစရာအကြောင်းမရှိတော့ဘူးဒါကြောင့်မို့သူ့ကြည်လိုက်သူ့သင်္ကန်းဟာလေမမောစရာတစဲမှမရှိဘူးတာမန်ကြည့်မယ်ဆိုရင်ဘုရားဗမာတွင်နဲ့တွေ့မယ်ဆိုရင်ကြည်ဦးစရာတစဲမှမရှိဘူးပြောမှာပေါ်ထတဲ့သင်္ကန်းတစ်ချီပါအောင်ဆိုတာမျိုးဘုရားဗမာတွေကကြည့်တဲ့အခါမှာတသက်ရလေးဖြစ်မယ်ပြီးတော့ပေါ်ထတဲ့အာစုံဖို့လေဒါအတိမှာပါဒါကြောင့်သာသနာမှာနှစ်ပါးပဲရှိတယ်တပါးကဘေကုနေကိဒါဂောရမီတပါးကဘေကုယဟန်အခုမောဂရာဇာမထေရအဲ့လိုသင်္ကန်းမျိုးကဒါနှစ်ပါးပဲရှိတယ်ဣတိရိယတာလည်းနှစ်ပါးပေါ့အမျိုးသားတွေကတပါးအမျိုးသမီးတွေကတပါးဒီလိုကမလွယ်ဘူးဗျဒီလိုကမလွယ်ဘူးလူတွေကမင်းငော့မှာ ఓ ဗျလူတွေမင်းငော့တာကဘီမဆိုင်နိုင်ဘူးခန္ဓာမှာဖြစ်ပျက်တာကိုအကူဆိုင်နေတဲ့ပုံကိုယ်တွေကိုဗျဒါကြောင့်လည်းပဲသူတို့သည်နိဗ္ဗာန်နဲ့ထိုက်တန်တဲ့ပုဂ္ဂိုလ်များဖြစ်ပါ၏။ဘုရားတို့ကြတော့မဟုတ်ဘူးဗျ။ဘယ်နေရာသွားသွားဘာလို့လို့အိမ်ဘောကနေအိမ်အောင်ဆင်းပြီးဆိုတာနဲ့တည်းဘဝလဲရမလို့ဖြစ်နေပြီ။သူများမြင်မတင်တော်ပါဘူးလေ။ဘုသူကလာပြောလဲမသိ။အဲနေဝထတာမလှပါဘူး။နေဝထတာမကောင်းပါဘူးသူကလာပြောလဲ။ဘုသူမှမပြောပေမဲ့အငဲတဲ့ပေါ်လေ။မျက်နှာငဲတဲ့ပေါ်။တကယ်တော့မဟုတ်ဘူး။မာနကိုမလျှော့ချနိုင်တာနော်မာနသာရှိမယ်ဆိုရင်စဉ်းစားတာကြည့်တရားမရတာတော့အမှန်ပဲဗျာဒါတည်းမကဘူးအဲ့ဒီမာနကကြည်လာတဲ့အခါမှာငါ့ကိုထိရမလားဆိုတာအပြစ်အာလုံးကိုကျူးလွန်တတ်တယ်ဒါဆိုရင်သန္တရာမှာဒုက္ခလွယ်ပါမှကြုံမှာမဟုတ်ဘူးအခုမောဂရာဇမထေရအတန်ဝေကညံ့ရင်တန်ပြီးတော့တရားနဲ့ပတ်သက်မေးလိုက်တဲ့မိကုံးလေးဟာသူ့အတွက်နိဗ္ဗာန်ကိုရောက်စေနိုင်တဲ့တရားတစ်ပုဒ်ဖြစ်သွားခဲ့တယ်။ဒါကြောင့်ဘဝဆိုတာခါတိတံမှန်ပဲ။အဲ့ခါတိမှုကိုချုပ်မြင်မှုဖြစ်ပြောင်းလဲနိုင်အောင်ကြိုးစားရင်မောဂရာဇမထေရလိုပဲနိဗ္ဗာန်မျက်မှောက်ပြုမှာပါပဲ။ဘဝဆိုတာခါတိတယ်လို့ကိုယ်သိရင်ဘဝမယူနဲ့တော့ပေါ့။လူတွေအတွင်းမှာပေါ့လူဘဝသာခါတိတာမဟုတ်ဘူး။ဘဝမှန်တယ်မြတ်ဒုက္ခပင်စုပါရနေကန္တာဒုက္ခခန္ဓာငါးပါးဒုက္ခပဲဆိုတာသိသွားတဲ့အချိန်ကစာရတယ်နောက်ထပ်ခန္ဓာမလို့ခြင်းနဲ့ပေါ့ဒီခန္ဓာတော့မကောင်းတော့ပါဘူးဟိုခန္ဓာတော့ကောင်းတော့ပါတယ်သွားတွေးနေတာကိုကတဏမာနဒိဋ္ဌိကိုဖြစ်စေတယ်တဏမာနဒိဋ္ဌိဆိုတာသန္တနာကိုအပိုးချက်တာကိုပြန်ဘယ်တော့ရမှာလဲဘယ်တော့မှရမှာမဟုတ်ဘူးဒါကြောင့်မောဂရာဇမထေရကိုတွေ့ယူပြီးတော့ကိုယ်အစင်မပြေတဲ့အခါတိုင်းမှာလွန်မြောက်ကျင့်တဲ့ဆန္ဒကိုတခါမွေးပြီးတော့ကျင့်ကြံကြိုးပွားများအားထုတ်မယ်ဆိုရင်ဉာဏ်ကလည်းရင်တန်လာမှာပါပဲเนาะဒါကြောင့်တရားချစ်ခင်သူတော်စင်များနေတဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်းထင်းသိမြင်ကဘုရားသာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလေမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တည်း။တရားချစ်ခင်ယောဂီသူတော်စင်များအားလုံးကိုယ်စိတ်ဧကဘေးရန်ကွာ၍ဝမ်းသာရကွာချမ်းသာကြပါစေ။